အားလုံးပဲမင်္ဂလာပါ။မြင်ကပါအကျဉ်းသားအပိုင်းနဲ့တူလျော်တောင်ရောက်တော့ကမြေများနဲ့ခရီးထွက်ခဲ့တဲ့ခါမှမြေရဲ့အယောင်မှလွန်စွာနေမြန်းတဲ့ခါမှမြေစမတိုင်သားတို့ကရာခင်းလောက်ကရန်အထူးသင့်လျော်တဲ့မန္တိတလားမြေမျိုးဝင်ချီးမွှန်းထောမနာပြူရတဲ့မြေနီယာရက်ကိုရောက်ရှိခဲ့တယ်။အဲ့ဒီရက်မှာမြေနီယာအရာအပြည့်၎င်းမန္တိလာဟူ၏၎င်းလူတိများတော်လည်းတန်ဘာတိဘာသာတို့ကအဲ့ဒီရက်ကိုမိတ်တလဟု၍ခေါ်ကြတယ်ရေတွင်များ၏ပေါင်များမှာအသုံးပြုတဲ့အုံများကိုဒီရက်မှာရတယ်အောက်ဖုတ်လုပ်ငန်းများတွင်တွင်ကျကျလောက်ကိုင်းတဲ့အောက်ကုန်တွေများအောက်တကြီးများနေထိုင်ကြတယ်ဒီရက်မှာတာယာလာပါတဲ့ရေကန်တကန်လည်းရှိတယ်အဲ့ဒီကန်အနေတော်ဝိုင်းမှာရာဆိုင်ပြိုလောက်ကိုင်းတဲ့ရသမားများနေထိုင်နေအဲ့ဒီရံမနေထိုင်သူတို့ကအနမ်းရတာနေပြေဆုံးနေအသိဉာဏ်တို့ကိုစားတော့ကြရတယ်နှုတ်ညံနေအဝေးတွေများဝစင်ကြရတယ်ခြေချီကိုတောက်ရတယ်ဒါကြောင့်အဲ့ဒီရံမနေထိုင်သူတို့ကစိတ်ချမ်းမြေကြတယ်စိတ်ချမ်းမြေတဲ့ခါမှာမျက်နှာများလည်းကြည်လင်ကြတယ်အစင်တစ်ဖြင့်မိမိလာရောက်တဲကိုတဲ့ဧတေတို့ကမျော်လင့်လျက်ရှိကြတယ်ဧတေလာရင်ဂျွေမွေးရအတွက်စံတီ၎င်းစီတီ၎င်းအသိနဲ့တီ၎င်းအစင်တဲ့ရှိကြတယ်စီတော်နေကြပင်တဲ့ငမေတို့ကမေတီလာမျိုးတွင်ကိုရောက်ရှိခဲ့ကြတယ်ငမေက၎င်းတို့စီနေလာတဲ့မြင်းသုံးအောင်ကိုအုတ်တကြီးနီးတံမှာရောင်းချပစ်လိုက်တယ်ရောင်းချရတဲ့ငွေနဲ့လေးများတာလီတာမှာအစထပ်ပေါ်ဆိုင်တန်းကောင်းရပြစသည့်တို့ကိုဝယ်တယ်၎င်းတို့တို့ကမောက်ဆိုးမသာအဖဖြစ်ရုပ်ပြန်ပြီးထွက်လာနိုင်ခဲ့ပြီဖြစ်တယ်ငမေကမေတီလာနေတော်ဝိုင်းမှာရှိတဲ့တော်ဆန်နဲ့ခေနန်းတော်ဝိုင်းမှာအမေလိုက်တယ်ရရှိတဲ့ဒါကောင်များကိုဖြတ်ပြီးစီတော်နေကြပင်တဲ့တို့ပြန်များပြေးရပြီးတရားဝင်တရားထက်ငစိတဲ့လေများအဖြစ်ရောက်ကြရင်ခီးတူခုကိုတရွေ့ရွေ့စကြတယ်၎င်းတို့ကတရွေ့ရွေ့ထွက်လာတဲ့ခါမှာတာယာစီပင်နဲ့တာစီဆိုတဲ့ရက်ကိုရောက်ခဲ့ကြတယ်အဲ့ဒီကနေပြီးလောလောလှပရှည်လျားတဲ့ရေကန်ကြီးတစ်ပိကဖြတ်ပြီးတောင်ဘက်ဆူဆူကိုခိုင်စခဲ့တယ်ဆန်ကြောင်များတောင်များမှာငပြောပြင်းများပေါက်ရောက်နေတဲ့အပြင်မြေလင်းလုံးစွာအယောင်သွေးဆန်းတဲ့ကျောက်ဆန်းများထွက်တဲ့ခါမှာရောင်းရှိသူတို့ဖို့စိတ်နှလုံးပျော်မွေပြီးပျော်ပွေသည်ဖြစ်တဲ့အရက်ကိုရောက်ခဲ့တယ်။မောက်ဆိုးတာပတော်ရောက်ကဒီအတိုင်းခရီးထွက်လာတဲ့ခါမှာအောက်တာပကိုဆိုတဲ့လုံးစွာတိုင်းပြိုင်လာတဲ့ကြည်ကြီးတစ်ပြည့်ရဲ့မြို့တကားလေးကိုရောက်ခဲ့ကြတယ်။အဲ့ဒီတိုင်းပြည်သူတိုင်းပြည်သားတို့ကငွေကြေးအသက်ပြဖူလုံနေအဝေးသားစားတဲ့များဝယ်ဆင်ကြတယ်ပွေလဲ့တမေကိုမွေရောကြတယ်ငမေကစီတော်နေကြမင်းတဲ့ကိုမျိုးပြမရှိတဲ့ကုကုပေကြီးတမေအောင်မှာထားခဲ့ပြီ၎င်းကမျိုးတွေဟုတ်ခဲ့ပြီမျိုးရဲ့ကြောင့်ကိုနားလည်ရန်ကြည့်ရှုလေလာတယ်မျိုးသူမျိုးသားချင်းချင်းပြောဆိုရေးစကားများကိုလေးလာမှတ်သားတယ်မြင်မြင်သမ ्या ကိုကြည်တယ်ကြားသမ ्या ကိုမှတ်သားတယ်မြင်သမ ्या ကိုကြည်ပြီးရှင်မဘလို့ပြမကိုချစ်ချင်ရတယ်။အောက်တာပကောတိုင်းပြည်သူမိန်းကလေးများကမြေစမမလာတဲ့အဝေးတဲ့များနှစ်နှစ်ချာချာဝဲစင်တာမြင်တွေ့ရတယ်။ဒီကြောင့်ထောင်ရင်မြေစမထက်ကုန်တဲ့တိုင်းတဘာသားတို့က၎င်းတို့နေထိုင်ရာအရန်မှာအဝေးတဲ့များရောင်းဝယ်ဖောက်ကရန်အောက်တာပကောစီကိုဂူလာကြလိမ့်မယ်။အဲ့ဒီလိုဂူလာသူတို့ကဒီတိုင်းပြည်မှာဇားရနေရန်အနေထောင်ပါကမူလာနေထိုင်ရာရက်ကိုမပြန်တော့ပဲပကုံးအောင်တာမှာပဲတိတ်တပန်တတဆုံနေထိုင်တော့ကြလိမ့်မယ်အဲ့ဒီခါမှာမြေစီမမကူလာသူတို့ကဒီပြည်မှာဂူလာဟူသောလူမျိုးအဖြစ်ထွေ့ကျဲစွာနေထိုင်ကြလိမ့်မယ်အဲ့ဒီဂူလာလူမျိုးများကကာလာကြတဲ့ခါမှာဂူလာဟူပဲခေါ်ဝါကြလိမ့်မယ်အဲ့ဒီလိုနဲ့မြေမြသမားကြည့်ပြီးနောင်ဖြစ်လက်တက်
ခမ်းမန်းခြင်းလောက်ကနမိတ်လို့ခေါ်တယ်။ဩတာပကောတာတယောက်ဈေးဝယ်ရလုံကတောင်းကိုခိုက်ပြီးဈေးကိုထွက်လာတယ်။ဈေးဒီမှာ၎င်းနဲ့တကြတူတူက၎င်းကိုမြင်တဲ့အခါမှာဘလို့လဲကိုရဲ့နေတိုင်းကိုယ်တိုင်ဈေးဝယ်ထွက်ရလားမိမကိုမခိုင်းတော့ဘူးလားအတိလို့မြင်တဲ့အခါမှာဈေးချင်းတော့ခံလိုက်လူကကျုပ်ကဩတာပကောတာအစေပြဒီတော့မိမကြောက်ရတယ်ကျုပ်တို့ဩတာပကောဆိုတာအချင်းကသမုတ်တရားကြီးမဟုတ်လားဗျအဲ့ဒီမှာကခြေပေါ်ပေါ်နေတဲ့ဂျုံလေးဆိုတော့သခေါလေးတစ်ချက်စာလောက်ပဲရှိတာဗျဟင်းသားအဖေမှနှကောင်းပြန်လာကြတာအဲ့ဒီဂျုံကကျင်လွန်အကြီးလို့နှကောင်းစလုံးချေချဖို့မရနိုင်ဘူးဗျအဲ့ဒီတော့ဟင်းသားဘုကအရင်သားတယ်ပြီးတော့မှဟင်းသားမကဟင်းသားဘုရဲ့ဂျောဘတ်တက်ပြီးနာရတယ်အဲ့ဒီကလေးကစားပြီးဩတာဘုကသားတွေဟာမိမကိုကြောက်ရတော့တာပဲပြုအတိလို့ပြောဆိုပြီးရှင်ပေါ်ကြတယ်နမေကအဲ့ဒီကြောင်ရကိုသိချမှတ်သားတယ်ဒီကြောင်ရကဩတာဘုကတို့ရဲ့အထိတ်တုံးကိုဖော်ပြတယ်အဲ့လိုနေအောင်ပြောတယ်လို့ယောက်ျားတွေကမိမချောက်ရတယ်ဆိုတဲ့စကားမှန်မှန်ပဲရှိစေအောင်တော့အဲ့လိုတို့ကတရားရတများလို့မိမများကိုကြောင်တို့ထားမိမဟုတ်ပါအရေးပေးပြီးရှည်တန်းတင်ကြမှာ၎င်းတို့ရဲ့ဓလိထုံးနှက်ဖြစ်မယ်လို့နမိတ်နားလေတယ်ဒါကြောင့်မြင်းမြင်းသမားကနမိတ်ဖြစ်ပြီးခြားခြားသမားကအသိဖြစ်တယ်ဒါအပြင်အောက်သားဘူတော်တို့ကတံပါတိပါပစီမဂုံတဲ့များရခင်ကတက်ပုံမှုများစွာစွာဝင်ရောက်နေချောင်းကိုနေရာတော်တော်များများမှလည်းအချိန်တော်တော်များများပြောဆိုနေတာနမိတ်ကြားရတယ်။အောက်တာဘုကတော်တို့ကတံပါတိပါမဂုံတဲ့များလမ်းပွင့်ခြင်းကိုကြိုဆိုတော်လင်စစ်တပ်ရဲ့အတွက်စစ်လမ်းဖွင့်တော်ကိုထိုင်လန့်နေတဲ့ပုံမိတ်။အောက်တာဘုကတော်တို့ကတခြားဩတာပကောတာနှစ်ယောက်ကိုအခုတလောတံပါတိပါဘက်ကလူဝင်ထွက်များတယ်ငါတော့စစ်ဖြစ်မှာတိတ်ပြီဆိုရင်နေအတိလို့ပြောတဲ့ခါမှာနားထောင်နေသူနှုတ်နဲ့စစ်ဖြစ်တော့လေတိုက်ရောပေါ့ကွာချောက်ကြသားတွေမိမတာမွေတယ်ကွာဒိုးတည်သွားရင်ဒိုးသားသမီးတွေပေါ်လာမှာပေါ့ကွာအတိလို့ပြောတဲ့ခါမှာပထမလူကဒီလိုအလွယ်မပြောနဲ့ကွာဒုတ်တိုင်းမိမာကစစ်တိုက်ဖို့စစ်တပ်ဆိုတာမေမေရရမရှိဘူးယထာထတ်တို့မြင်းတတ်တို့ဆိုတာရောအာကိုရလိုလားစစ်ကိုကိုကနေနေစစ်သူကြီးဆိုတာရောဘယ်နှယောက်ရှိလို့လဲတပ်ပါတီပါကဘယင်တော်ရတာသူကိုယ်တိုင်လေစစ်ကိုကောင်းကောင်းကုတ်ခဲ့ပြီးတိုင်တိုင်နေသူ့လက်အောင်မှာချက်စစ်တာငတို့ယူကလုံးလက်ဖဲညာဦးပြီတဲ့တော့ဆိုတဲ့စစ်သူရဲ့ခေါင်းလေးလေနေနေရရတွေမဟုတ်ဘူးတကယ်တိုင်းရရဲ့သမေဟိုတလုံးချက်တွေမှာငါတို့တိုင်းပြည်ကြသွားနိုင်တယ်အတိလို့ပြောတဲ့ခါမှာသူ့လျုံငမေကအဲစကားကိုမှတ်သားပြီးပကိုးရစေရကိုချစ်တပ်ပြီးနားလဲတယ်ဒီလိုတော့အများစုပြောဆိုနေတဲ့စကားများကိုစနီးလို့ခေါ်တယ်ဒါအပြင်လူကြီးတို့ပြောတဲ့စကားတွေကိုကလေးငယ်တို့ကကြားလေ၎င်းတို့နေ၎င်းတို့ဘာသာအသေးပဲခေါ်ပြီးအချင်းချင်းပြောဆိုရတာအစတွေ့ကြလာတဲ့စကားများလေးရှိတယ်အဲ့စကားတို့မှာဘင်းရင်တို့ရဲ့ဌာကနနက်မှာလာသည်ဖြစ်စေဒါမှမဟုတ်ညမှာလာသည်ဖြစ်စေဩတာပကောကိုနိုင်လိမ့်မယ်ပါထင်ကြတယ်နိုင်လိမ့်တခြားစိတ်ရွှေရင်သာများသာမကပကုံးအောင်တော်ကိုနိုင်မင်းဘေးရဲ့တမီတော်မနီးဆန္ဒကိုသိမ့်ပန်းယူငယ်သွားမယ်လို့ကလေးတွေတွေ့ပြီးအောက်ပါအတိုင်းရွဆိုကြတယ်မနဲ့ပဲလာလာညာပဲလာလာမနီးဆန္ဒကတော့ပါမှာပဲပါမဲအတူတူရံမမှုနဲ့အမြန်ယူဖို့ပဲအတိလိုမျိုးကလေးများကရွဆိုနေတဲ့စကားတွေကိုငမေကမှတ်သားတယ်ကလေးကလူကြီးရဲ့အသက်နှလုံးဟာတရားများဖြစ်တယ်။ကလေးရဲ့နှုတ်ပြမှာထွက်လာတဲ့စကားတို့က
ကလေးဟာတရနှလုံးမှထွက်လာတဲ့စကားများဖြစ်တယ်။ဒါကြောင့်ကလေးများမဆမ်းမထွက်လာတဲ့စကားများကလူကြီးများရဲ့ဟာတရနှလုံးမှထွက်လာတဲ့အလေးချုပ်စကားများလို့ဆိုနိုင်တယ်။အဲဒီစကားများကမဖြစ်သေးတာကိုကြိုတင်ပြီးထွက်ပေါ်လာတဲ့စကားများဖြစ်တတ်တယ်။အဲဒီမဖြစ်သေးတဲ့ရာများကလည်းကောင်းသောရာများထက်ဇိုးရင်းရာများဖြစ်လာတတ်တဲ့အခါမှာအဲ့ဒီမကောင်းတဲ့ဖြစ်ပျက်များကိုမြေတူသဆုံတယောက်မှတန်းသာချလိုက်မိမဟုတ်အဲ့ဒီလိုမတန်းသာခြင်းကိုဘာတပောင်လို့အလဲခေါ်နေကြတော့ရှင်မောင်းမောင်းဖြောက်ပြီးတပောင်လို့ခေါ်ကြတယ်ကမဲကနမိတ်အချာအတိတ်အများပြောတဲ့စနေကလေးပြောတဲ့တပောင်များကြီးရှုမှသာပြီးအောက်တာဘကိုရဲ့အခြေအနေနဲ့အနာဂတ်ခြေနေကိုကောင်းစွာတို့ချနိုင်ပြီဖြစ်တယ်ဘီရီခါမှာ၎င်းတို့လိုရှိတဲ့ပစ္စည်းတချို့ကိုဝယ်ပြီးမျိုးပြေကိုထွက်လာခဲ့ကြတယ်မျိုးပြေရောက်တဲ့ခါမှာခုခုပဲဒီအောင်မှာစောင့်နေတဲ့စီတော်လေးတစ်ပြည်တည်းကိုတွေ့ရတယ်စီတော်ကဗာမေဆက်နေထူသလားအတီးလုံးမိတဲ့ခါမှာထိုးပြီလားကွယ်အောက်သားဘကကငါတို့တန်ဖာတိဘကစစ်လာတိုင်မောက်ကိုအတော်ပဲကြောက်လန့်နေကြတယ်။ကြောက်မယ်ဆိုလေကြောက်စရာပဲကိုဒီနို့မာကစိတ်ရအကောက်ကောက်မရှိဘူး။ဒီတော့စစ်ဖြစ်တဲ့အထိခေါင်းမနိုင်မှာမဟုတ်ဘူး။ငါတို့ရဲ့ဘရင်အတော်ရထားစစ်ချတော်မူမယ်ဆိုတာနဲ့အောက်တာဘကောဘရင်ဟာကျွန်တော်မျိုးကိုစစ်မပြုပါနဲ့ကျွန်တော်မျိုးဟာခမရကုန်။အန်ရဲ့ဘေးမဲ့သူမဟုတ်ပါဘူး။မယုံရင်ကျွန်တော်မျိုးအင်မတန်ချစ်မြတ်လို့လေကျွန်တော်မျိုးရဲ့တမီးတော်ကိုမရအဖြစ်ယူတာပါကျွန်တော်ဟာခမရအနေပြလာရင်ကျွန်တော်မျိုးတမီးတော်ကိုတတ်ပြစ်လိုက်ပါဆိုတဲ့သဘောနဲ့တို့ရဲ့စစ်ဦးစီကျောက်အတွက်သူ့တမီးကိုစက်သားမှာပဲအတိလို့စက်သားရဲ့စက်မတိုင်ရတော့ဘူးလားစီတော်ကမေးတယ်တမီးရလို့စက်မတိုင်တာမဟုတ်ဘူးစက်တိုင်ဖို့မလုံလောက်အောင်ယုံကြည်သွားလို့စင်မတရတာမေမေကလေးရဲ့အဲဒီခါမှာဂျမေတဲ့ကဘရင်သမီးတော်ဆိုတာလေအင်အားရှိတဲ့နိုင်ငံရဲ့သမီးတော်ဖြစ်မှကောင်းတာပါအင်အားမရှိတဲ့နိုင်ငံရဲ့သမီးတော်ဖြစ်ရတာစင်မတိုင်ဖို့အပေါင်းထားရတဲ့အပေါင်းပစ္စည်းဒါမှမဟုတ်နှစ်နိုင်ငံငြိမ်းချမ်းချမ်းနေဖို့ချုပ်ဆိုရတဲ့ငြိမ်းချမ်းရေးစာချုပ်ကလေးတစ်ဆောင်လောက်ပဲတန်ဖို့ရှိတယ်တကယ်ကတော့တိုင်းပြည်ရဲ့ကံကြမ္မာကုန်းဖန်တီးပေးနိုင်တာမဟုတ်ဘူးအခြေလက်ခံရတဲ့ပေါ်ပါဖြစ်တယ်မှန်ပြီတပါမေမင်းရင်မေမင်းတို့ကတော့အခြေလက်ခံမဟုတ်ဘူးကံကြမ္မာကိုဖန်တီးမဲ့သူတွေပဲဖြစ်တယ်အတိလို့ပြောတဲ့ခါမှာစီတော်နေချက်ပင်တို့မမဲစကားကိုလော်စွာသဘောကြတယ်ဒါကြောင့်အတန်လင်းလင်းလေးများဖြင့်ကြီးမောကြတယ်၎င်းတို့၏ရေပေါ်တံများ၏နောက်ွယ်မှာအောက်သားဘကိုတိုင်ပြီးကုန်တံပါတီပါစစ်တီတော်တို့၏ကြောတော်ကြမေမြာမျိုးကဖြိုင်ဖြိုင်လုံးဖြိုင်ဖြိုင်လုံးစီတော်ချက်ပင်တင်တဲ့နမေတို့ကအောက်သားဘကိုမျိုးအတွင်ဝင်လာကြတယ်နမေကဖခင်ဝင်းရင်မူကြီးလှုပ်တယ်စီတော်နဲ့ချက်ပင်တင်တို့ကအမိမေတဲ့ပန်းသိမ်မာလေးများလောက်ကြတယ်၎င်းတို့တော်သားဒီရဲ့ဒီသားမှာကြာမြင့်စွာနေကြတယ်အတိလိုနေပြီးတူဝနာဘူမိရဲ့တရင်ကိုအတိနေရာမှာပဲဆုံဆန်းထောင်လိုက်ကြတယ်ညာချင်ရောက်တဲ့ခါမှာတော်သားရာသမြတရင်ကိုဖလှယ်တယ်ပြီးတဲ့ခါမှာတရင်များပေါ်မှာချင့်ချင့်တွဆားတယ်တရင်တွေကတော့အတော်ပြပြဆောင်ဆောင်ရားနေပြီမေမေတို့အဲ့ဒီတရင်တွေပေါ်အခြေပြုပြီးငါတို့တော့ရောက်တူဝနာဘူမိကိုဝင်ရမယ်ကျွန်တော်မတို့ဟာဘီရင်တော်သားရဲ့အထူးတူလျို့ဖြစ်စမှန်တပွဲကားပဲတူဝနာဘူမိကိုဝင်ဖို့လုံလောက်တဲ့ခါမှာဂျေဝဝဝင်ကြဖို့ပဲတူဝနာဘူမိကိုဝင်တော့ဝင်ကြမှာပဲဒါပေမဲ့တူလျို့လုပ်ငန်းဆိုတာလွယ်တဲ့လုပ်ငန်းမဟုတ်ဘူးအသက်အသေးခံဝန်တာတ
ခုတည်းနဲ့လုံလို့ရတဲ့လုပ်ငန်းမျိုးလည်းမဟုတ်ဘူးအတော့ကိုအရေးချင်းပြေဝဖို့လိုတယ်ဒီနေရာမှာမိမင်းတို့ကိုငါအနေနဲ့ပြောချင်တာကတိုင်းပြည်ကြီးတစ်ပြည်နဲ့တစ်ပြည်စစ်ခင်ဖို့ပြင်ဆင်တဲ့နေရာမှာတချို့တလန်ငါမျိုးကိုအတုံးပြရတယ်အဲ့ဒီခါမှာကျန်ပင်တွေကကျွန်တော်မတို့တချို့ကိုပဲသိတယ်တလန်ကိုမသိဘူးတလန်ဆိုတာပါလိမ့်တချို့ဆိုတာကတော့ရှင်ပါတယ်ငါတို့မိမိတို့ဟာတချို့တွေပဲမနူဟာမင်းရဲ့တဲ့ကိုစုံစမ်းရမယ်အဲ့ဒါတချို့ပေါ့တလန်ဆိုတာကဒီလိုမဟုတ်ဘူးမနူဟာမင်းရဲ့တက္ကပစ္စည်းဒိုင်းပြည်ကပစ္စည်းဘင်းတော်ထားထွက်တဲ့တွေကိုပို့ပေးလူကိုတလန်လို့ခေါ်တယ်တချို့တလန်တွေဟာအတပြားကြောင့်တလန်ဖြစ်ရတာလည်းရှိတယ်တချို့တလန်တွေကမိမိဘီရဲ့အုတ်ချုံမှုကိုမကြိုက်လို့တပတ်နိုင်ငံဘီရဲ့တစ္ဆာခံယူပြီးတလန်လုပ်ပြတာလည်းရှိတယ်ဒါကြောင့်ငါပြောတဲ့တလန်ငါမျိုးဆိုတာဒေသခံတလန်အတွေ့ပိုင်းတလန်တုတ်ပြတူလျောအတူစီလျောတချို့တာနာပြူဟန်ဆောင်တချို့အဲ့ဒီငါမျိုးတွေမှာငါတို့တော့ရောက်ပြီဟာအထူးစိတ်လို့တဲ့တချို့တွေမှာပါနေဒါကြောင့်တိတ်ကိုအရေးကြီးတယ်ငါတို့ရဲ့လုံးပုံကင်ပုံနေချွတ်ချွတ်သွားတာနဲ့စစ်ပွဲရဲ့ဆုံးဖြတ်ဟာမရှိမလားဖြစ်သွားနိုင်တယ်ခွေအဲ့ဒီခါမှာဂျန်ပင်သင်ကဘာမေးရင်သူဝနာဖုံမီကိုဘလူတန်းနဲ့ဝင်ကြပါလိမ့်မြဲလက်သာပါ၃ရောက်ဖြစ်ဝင်ကြမယ်ရတကလက်ကလည်းပြီးဘာမေကမျက်လည်းပြမင်းဘာမေမျက်လည်းပြပြီးရင်တမီးစီတော်ကကာရမင်းအဲ့ဒီလိုကားတဲ့ခါမှာတမီးချက်ပင်တဲ့ကတန်လွေကိုတရားမင်းဘာမေကပုံတို့ကိုနာနာနမင်းအဲ့ဒီလိုနဲ့တရွေ့ရွေ့သွားပြီးတဝနာပုံမီကိုတရွေ့ရွေ့နဲ့ဝင်ကြမင်းအဲ့ဒီလိုဝင်ပြီးရနဲ့ဒေသတလန်ကိုဝင်မင်းအဲ့ဒီတလန်ရဲ့အကူကြီးနဲ့ငါတို့စစ်တချို့လောက်ကိုတွတ်တွတ်ကြဲကြဲကြီးလုံရပေမပေါ့ပြီးတဲ့ခါမှာနမေကမြေလက်ပြရာမှာတီဆိုးတဲ့သချင်းကိုဆက်တယ်စီတော့ကိုအကာတင်ပေးတယ်ချက်ပင်တင်တဲ့၎င်းကမြေလက်ပြခွက်များဆက်တိုက်ကြတယ်မြေလက်ပြရာမှာချက်ပင်တင်တဲ့စီတော့ဝေးရမယ်အဝေးစားများနမေကိုယ်တိုင်ချုပ်ပေးတယ်အတိလုံးနဲ့၎င်းတို့တော်ရောက်တာအုတ်တာပကူမှာနေကြစဉ်အတွင်းရှိမှလုံဆောင်ရမယ်လုပ်ငန်းတွေအတွက်စူးစမ်းပန်းစာလေ့ကျင့်ကြတယ်အတိလိုမျိုးအပြင်းထန်လေ့ကျင့်ကြတဲ့မိန်ကလေးတို့မှလုံဆောင်ပြပန်းနေကြရည်ဖြစ်တယ်အလုပ်တစ်ခုဟာအပိုးသိမ်မှကောင်းတယ်အတိလိုအပိုးသိမ်အောင်ဖြစ်ဖို့ဆိုတာလေအရန်လေ့ကျင့်ရမယ်အတိလိုလေ့ကျင့်ရင်ချွေးလုံဆောင်တတ်ပြီးအလုပ်ပြပန်းနေဒါပေမဲ့ပြပန်းမှဆိုလို့ချွေးထွက်နေအောင်လှုပ်လို့မဖြစ်ဘူးချွေးထွက်များမှသွေးထွက်နေမှလေချင်းမှုနေလို့ရှိရင်ရန်လူလက်ထဲမှာအသက်တွေပေးတော်ရမယ်ဒီတော့ဘာပဲဖြစ်ဖြစ်အပိုးသိအောင်လေချင်ရမှာပဲဟုတ်ပါတယ်ဘာမေးရင်လူရှိသူရှိမှပြရမှာဆိုတော့အလိမ့်ပေါ်သွားရင်အလုံးအရှက်ရကုန်မှာမဟုတ်လားဒါကြောင့်ကျွန်တော်တို့အပင်ပန်းကပ်ပြီးလေချင်ရမှာပဲပရင်တော်သားရဲ့တချို့တော်ရောက်ကဒူဝန်းတော်ကိုလှုပ်ချင်ရတဲ့ဥဒ္ဓပကုမခေါ်အောင်ပြီးလေချင်းအသည့်များလေချင်းကြတယ်၎င်းတို့ရဲ့လေချင်းမှုများပြည့်စုံတဲ့အချိန်ကာလကဒူဝန်းတော်ဘုံမီတော်မဟုတ်မတူအပင်ရဲ့ကြောက်ဆုံးချိန်ကမရှိမနှောင်ဖြစ်ပေလိမ့်မယ်စီတော်ကြံပင်တဲ့နဲ့နမေကြီးတို့ကအမျိုးမျိုးနေနေမှာရုံမျိုးမျိုးဖြတ်ပြီးမြေဝါမြေရဲ့တည်ကိုနိုင်တဲ့မြောက်စူဆောင်ပြီးအဲ့ဒီတည်မြောက်ပေါ်မှာညှိနှိုင်းတိုင်ပေးပြီးခေစကြတယ်အတိလိုခေမောင်စီတော်နဲ့ကြံပင်တဲ့ကားချီတဲ့လေးများဖြစ်ရုံပြတ်တရုံဆောင်ကြတယ်နမေကြီးကကားချီတဲ့မိမချုံတို့ရဲ့ဖားခင်မဆိုးကြီးဖြစ်တရုံဆောင်တယ်၎င်းတို့ကနာရီရှိသမျှပြီးစနာရှိသမျှမြေဝါမြောက်ဘက်စီကိုတွေ့ရွေ့ဒုတ်တက်လာခဲ့တယ်။
နောက်ဆုံးမှာမြေဝမြေမြို့တော်အဝင်းတကားနီးကိုရောက်ရှိခဲ့တယ်။၎င်းတို့ကမြို့ဝင်းတကားနီးအချင်းနီးကိုလှမ်းပြီးကြည်တယ်။ကြည်မာတဲ့ညောင်ပေကြီးများအဲ့ဒီညောင်ပေကြီးများအောင်ပါဈေးဆိုင်တိုင်းများအဲ့ဒီဈေးဆိုင်တိုင်းများရှိပါမြေကြီးတိုင်းများနဲ့မြေများမြို့တကားပေါ်မှာရှိတဲ့ပြည့်စင်များပေါ်မှာအဆောင်အနေသားများမြို့တကားတစ်တဲမှာကန့်လက်ပိတ်ထားတဲ့ရင်သားခေါ်အုတ်တိုင်းမြင့်မြင့်ကြီးအဲ့ဒီအုတ်တိုင်းမြင့်မြင့်ကြီးရှိမှလူလာခေါတုံချောင်းနေကြတဲ့တကားဆောင်ကေများရောင်ပင်ကြီးတပည့်အောင်မှမြင်းခွာရိုက်ပြီးနေတဲ့မြင်းခွာဆိုင်များမြင်တွေ့ကြရတယ်မြင်းခွာဆိုင်များအနက်အဆုံဆုံးမြင်းခွာဆိုင်မှမြင်းခွာရိုက်သမား၎င်းတို့တော်ကိုတစ်ချက်ကြည့်ပြီးသုံးစလုံးတတိပြုမိသွားတယ်ဒါကြောင့်ချန်ပီယံသင်းကပါမေရင်မြင်းခေါ်သမားကကျွန်တော်မတို့ကိုလန့်ချီနေတယ်သူဆိုင်ကလည်းအဆောဆောင်ပါဆိုင်ဆောက်တာပုံကလည်းသူ့တပားဆောက်တာနဲ့မတူဘူးသူဆိုင်ကမြင်းဆောင်နဲ့တူတယ်အထဲမှာလည်းမကြီးစိရောင်မြင်းတစ်ခေါင်ရှိနေတယ်မြင်းရဲ့အဆက်ပေါက်ကလည်းချီမြန်တော်ဒီစီးတဲ့မြင်းရဲ့အဆက်ပေါက်မျိုးပြီးတော့မြင်းဆောင်ရဲ့ထင်ရမှာချိန်ထားတဲ့ဒလုတ်ကိုလည်းကြည့်ပါအောင်အတော်ကတူတယ်ပြက်ကားတယ်ပြီးတော့ဓားပုံပါတယ်အနိကတက်ခိုင်းလေးရှိတယ်လူတွေကိုင်းတယ်တလုံးမျိုးပဲဘာပဲဖြစ်ဖြစ်ဒီမြင်းခွက်ရဲ့တမဟာမြို့တကားလုံးချုံရီအတွက်ချထားတဲ့တပ်ပင်လုံမသိအောင်မူထားတဲ့ချိုးဝဲလုံးချုံရီတပ်ဘုတ်ကဖြစ်လိမ့်မယ်အဲ့ဒီခါမှာမေကြီးကခြေတိုင်းလေးမဆိုနဲ့ဝဲတိုင်းလေးမမျိုးနဲ့မဲမင်းလူရဲ့ရိတ်ကိုမြင်အောင်နဲ့မစုံနေအောင်သူရဲ့လှုပ်ရှားမှုချိန်လေးကိုကြည့်အောင်မေးအရှိရောချေပါပြည်စုံမှပြောတာကောင်းတယ်ဘေးဒီခါမှာဂျမ်မင်းသင်းကစီရောကိုတထောင်နေတော့ပြီညောင်မင်းအောက်ကိုမင်းောပြားတယ်ညောင်မင်းအောက်မှာရှိတဲ့အောက်ခုံပေါ်မှာဝါဝါပိုင်ပိုင်လူတယောက်တင်မုံပြောင်းကိုင်ပြီးတထောင်တော့ရေချေပြီး၎င်းရှင်မမင်းမငယ်တယောက်ကိုစကားပြောနေတယ်ရောက်ပေပါလေပိစာတခုချိန်ထားတယ်ပိစာပေါ်မှာလှပါတယ်ခရုကုန်များနဲ့စလုံးပေါ်ထားတာတွေ့ရတယ်စီတော်ကချန်ပီယံသင်းကိုအဲ့ဒါပါလေမိချမ်းဟိုမှာခရုကုန်နေနဲ့မုံလုံးစားတဲ့ပေါ်ထားတာမတွေ့ဘူးလားအဲ့ဒါဗတ်ချီပေါ့ငါကညီလောက်မော်စားမှမတတ်ဘူးစီတော်ကပြန်ပြောတဲ့ခါမှာကျမ်းပင်သင်ကစီတော်ကတော့အချင်းချင်းလေးမချမ်းဘူးလိန်တော့တာပဲတရှုတင်တဲ့တတော်ကညီလေးမောစားတင်ခဲ့ရတယ်မဟုတ်လားတပေါင်ပါရဲ့ဟုတ်ပါတယ်တတိပါရဲ့ငါကကြီးစားတာပါခူးခွန်နဲ့စပေါ်ထားတာငါလည်းဒီပါလေခက်ကြမဖတ်တဲ့လူဝကြီးတဲ့စီတော်နဲ့ကျမ်းပင်သင်ကတဦးကိုတဦးလောသွားချစ်တဲ့တချို့မယ်လေးများဖြစ်ကြတယ်။တူဦးကတူဦးလောသွားချစ်တဲ့လျောက်တူဦးကတူဦးကိုတပေါက်လို့ခေါ်တယ်။တပေါက်ဆိုတာကကျုံကမွေးလေလို့အတေပဲရတယ်။ကျန်တူဦးကလည်းတတိလို့ပြန်ခေါ်တယ်။တတိဆိုဒီမှာကျုံကမွေးလေလူကိုဆိုလိုတယ်။ချန်ပင်သင်းကညောင်ပင်ကြီးအောင်မှာခက်ချမဖတ်လူဝကြီးကိုကြည့်ပြီး။ဘာမင်းညောင်ပင်အောက်ကကံကြမ္မာဖတ်တဲ့လူဝကြီးကိုကြည့်အောင်သူရှိခမိမကိုပါရီများကံကြမ္မာဖတ်ပင်နေလဲမသိပါဘူးဟိုမိမကတော့ရုံပွဲကြီးပြီးငိုပွဲကြီးဆင်နေပြီအတိလိုမျိုးလိုက်ပြောတဲ့ခါမှာသမေကအဲ့ဒီတိုင်ပြီးမှကံကြမ္မာဖတ်တဲ့ဆရာတွေအများကြီးရှိတယ်သူတို့ကတော့ယုံကြားလေရဲ့သူတို့နောက်နေကိုဘာဖြစ်တယ်ဘယ်တော့ချမ်းသာကြွားမယ်မိမများကိုဆိုရင်လေပြတော့လင်ကောင်းကောင်းတာကောင်းကောင်းရမယ်လင်ကောင်းတာကောင်းမရဘူးလင်မွေးလင်သာလင်အုံးလင်မင်းနဲ့ညာမယ်အတိတ်ဘဝကသူများလင်များခွဲအောင်လောက်ထားတဲ့အတွက်ယခုဘဝမှာမိမိလင်နဲ့ကောင်းစွာမပေါင်းရဘူးလင်နဲ့ပေါင်းရမယ့်ညာတိုင်းမှာသူ့လင်ဝယ်ယူပြန်လိမ့်မယ်အဲ့ဒါအပြင်ယခုဘဝမှာသူများလင်မြခွဲအောင်လှုပ်တဲ့အတွက်လောက်ပေါ်မှာဒီမိမဟာလောက်ခွင့်ညာမှာ
ယောစနာတရားခီးကိုတခုလေပင်မက်ကခဲစွာလင်ရှားထွက်ရမင်းခီးဆုံးရောက်တဲ့ခါမှာသူရမယ်လေဟာလင်အိုလင်မင်းလင်းလုံးလင်ပြင်းဟာတင်းကောက်တော်ပေါ်မှာမြောင်းလုံးမျိုးစောင်းကြောက်ထိုင်နေတာတွေ့ရမင်းအဲ့ဒီလင်အိုလင်မင်းကိုတော့လွယ်လွယ်ကူကူမရပဲသူ့အခြားတော့အရဲ့သုံးမျက်နှာကလာတဲ့လင်ငန်းမတော်အောင်နဲ့သူ့နိုင်ငါနိုင်တပ်ပုတ်ပြီးမှအဲ့ဒီလင်အိုလင်မင်းကိုရားလိမ့်မယ်တဲ့ပြီးတော့အဲ့ဒီလိုမျိုးဒုက္ခတွေမဖြစ်အောင်ခကြမဖတ်ဆရာကခြေပပေးလို့ရတယ်တဲ့အဲ့ဒီလိုခြေပါတာကုန်ရှန့်တီလို့ခေါ်တယ်တဲ့အဲ့ဒီလိုရှန့်တီပြုတ်ပေးတဲ့အတွက်ခကြမဖတ်ဆရာကိုအတက်ပြပူဇော်ရတယ်တဲ့ရောင်မေအောက်ကခကြမဖတ်ဆရာရဲ့ပုံမှန်ဟာလေမတက်တီဖို့ကောင်းလိုက်တာအတိလို့ပြောတဲ့ခါမှာစေတော်ကအဖမေကလေဘာကြောင့်သူ့တပားကိုဖိဖိပြောနေရတာလဲဖိဖိဆိုဒီမှာအခြေအနေအလားအတာပြောဆိုခြင်းကိုဆိုလိုတယ်ဒါကြောင့်ဘာမေကငါရဲ့စကားကဖိကြီးလားတင့်ကြီးလားဆိုတာနောက်ခါလာမှသိလိမ့်မယ်တင့်ကြီးဆိုဒီမှာနှစ်နှစ်ချွတ်ချွတ်ပြုလုပ်ခြင်းကိုဆိုလိုတယ်အဲ့ဒီခါမှာကျန်ပင်သင်ကဘာပဲဖြစ်ဖြစ်ကျွန်တော်မကတော့အဲ့ဒီကကြမဖတ်ဆရာရှေးမှာထိုင်ပြီးနောင်လာမေကိုကကြမဘယ်လိုဆိုတာအဲ့ဒီကကြမဖတ်လူဟောကိုဖတ်ခိုင်းခြင်းနေအတိလို့ပြောတဲ့ခါမှာစီတော်ကတပေါင်းမနေငါငါထက်အချက်ဦးလေးစွာငါလေငါရဲ့ကကြမကိုသိချင်တာပေါ့လာပါသူ့သွားမိကြရအောင်ပါအဲ့ဒီခါမှာငမေကလေ၎င်းတို့တို့ရဲ့အလိုကိုလိုက်တယ်ကဲပါကဲပါပါလာတဲ့ငွေကြီးအတပြားလေးကုန်ချင်ရင်ကုန်ပါစေလိုအပ်ချင်ကိုသွားပြီးပူဇော်ကြတချို့မယ်နေအောင်လေကကြမဘက်ဆရာကိုလက်ကြည့်တယ်ကကြမဘက်ဆရာရှင်မမိမကအတပြားချို့ကိုပူဇော်ပြီးကကြမဘက်ဆရာရှင်မထွက်တော်ရင်ဖြစ်တယ်အဲ့ဒီခါမှာစီတော်နဲ့ကျပင်တွေကကကြမဖတ်ဆရာရှိကိုတွားကြတယ်။တမေကနောက်ကနေလိုက်သွားတယ်။ချက်ပင်တဲ့ကရေကိုစွာကကြမဖတ်ဆရာကိုဟောခိုင်းတယ်။ကကြမဖတ်ဆရာကချက်ပင်တဲ့ကိုဘေးရကလာလာလေ။ချက်ပင်တဲ့ကဒလားဘက်ကလာကြောင်းကားချေတဲ့လုံနဲ့အသက်မွေးကြောင်းပြောပြတယ်။တမေကလည်းသူကမင်းကလေးနှစ်ယောက်ရဲ့ဖခင်ဖြစ်ကြောင်းမင်းကလေးတို့မှကားချေတဲ့များဖြစ်ပြီးသူကိုယ်တိုင်ကဘုံတူနဲ့တလဲကိုနှစ်ရသည်ဖြစ်ကြောင်းဝင်ပြောတယ်အဲ့ဒီခါမှာကကြမဘတ်ဆရာကပြုံးတယ်အတိလိုမျိုးပြုံးပြီးဒလားမြေကမြေညိုမြေပြားဖြစ်တယ်တွေ့ခါမှာဖုန်ထရင်လေအညိုပြားလေးကတတဲ့မတိလာမြေကမြေကမြေညိုမျိုးဖြစ်တယ်တွေ့ခါဖုန်ထရင်လေမြေညိုဖုန်နေပဲထတာပေါ့အဖိုးကြီးလွယ်တဲ့ဘုံတူရဲ့ကြိုကြားထဲမှာညနေဘောဟာအနေရောင်နေဖြစ်တယ်။ဒါကြောင့်ဒလားကလာတော့မဖြစ်နိုင်ဘူး။ဒီတငယ်မဟာသူ့ကိုယ်သူကားချေတဲ့လုပ်ငန်းနဲ့အသက်မွေးတာပါလို့ပြောတယ်။ကားချေတဲ့ဟာခြေမျက်စိနာမှာဂျိုးကလေးပါတဲ့ဂျိုးကိုချင်အောင်ပြီးတချွတ်ချင်းနဲ့ကားရတာဆိုတော့ခြုံနဲ့ထိပြီးခြေမျက်စိနာမှာအသက်မလေးတွေတက်နေလေရှိတယ်။ဒီတငယ်မရဲ့ခြေမျက်စိမှာအတမမရှိဘူးအဲ့ဒီတော့ကားချေတယ်ဆိုတာဟုတ်ပါမလားမဆိုနိုင်ဘူးဒီတငယ်မရဲ့နဖူးမှာပါတဲ့အရေးတစ်ခုဟာလင်ရပြီးရင်ကလေးတယောက်နဲ့ခွေရလိမ့်မယ်တွေ့ရတယ်ဒုက္ခနဲ့နဲ့ပြပါအောင်အတိလို့ဆိုတဲ့ခါမှာကြံပေးတဲ့ကသူ့ရဲ့သူကိုလှမ်းပြတယ်အဲ့ဒီခါမှာခကြမဖတ်လိုပါကြီးကဒူးရီမှာတနေသားနဲ့ส่งไปยามเลยปาเลยนาวอายวัยเนี่ยตะคู่ปาเลยไอ้ที่วัยโกปาตาลูกขอเลยมีสมะสกาเป็นมีดาวตุตะสุโลตูรก้องอภิโกขันอยู่เมโลพอปาเลยตะเงินมาเยเขมอยอตะเงินมาเยตาตมียออาโลตูรก้องอภิขันอยู่ตวามิจําเป็นเล่เบริขามาสีรอกะเมียนเนี่ยกัจจมาผัดโลวาจีกาစီတော့ကိုဒူးရီကိုမကြည့်နှစ်ဖူးရေးပင်တ
ဒီတငယ်မရောက်ကြမရနိုင်ဘူးသူ့တော့ကောင်ဖြစ်သွားလိမ့်မယ်စီတော့ပြီးတဲ့ခါမှာငမဲကပါသူ့လေသိကျင်တယ်လို့ဆိုတယ်ဒါကြောင့်ကံကြမ္မာဘက်ဆရာကိုမေးမြန်းတယ်ကံကြမ္မာဘက်ဆရာကငမဲကိုနှစ်ဖူးရေးကြည့်တယ်နောက်ဆုံးမှာသူ့တော့ကောင်ဖြစ်သွားမှာပဲအတီလို့ပြောတဲ့ခါမှာငမဲကသူ့တပားလက်ချက်နဲ့မတင်နိုင်ဘူးလားအဲ့ဒီခါမှာကံကြမ္မာဘက်ဆရာလိုပါကြီးကမဖြစ်နိုင်ပါဘူးတက်ဆရာရှိရင်သင်ကပဲတမ်းမယ်သူတပါကသင်ကိုမတတ်ပါဘူးအဲ့ဒီစကားကြားတဲ့ခါမှာငမေကဒါဟာရှင်မော်တယ်ပြီးတဲ့ခါမှာသုံးအတွက်ကြာတဲ့နေဝေးအသံများများပြီးပြီးမြို့တွင်းကိုဝင်လာခဲ့ကြတယ်စီတော့ချက်မင်းတင်နေငမေတို့ကမြို့တွင်းကိုရောက်ရှိလာကြပြီဇေယျတလုံးမှာအိတ်ဆက်ကြတယ်နောက်တစ်နေ့နဲ့နဲ့မှာတလန်းဝင်တလန်းထွက်ဆိုတလုံးလှည့်လိုက်ပြီးကပြပြီးဝေကြီးအသက်ပါများတောင်းကြတယ်ဒီလိုနဲ့၎င်းတို့ကမြင်းမြင့်ကလေးပေါ်မှာဆောက်ထားတဲ့လာပခံကြတဲ့အိမ်တဆောင်ရှိကိုရောက်သွားကြတယ်ငမေကအဲ့ဒီအိမ်ကိုအကဲခဲတယ်ဒီအိမ်မှာကြောက်ကြသားများတွေ့ရတယ်ဒီအိမ်မှာမိမဆိုလို့အရေးကြီးပင်မတွေ့ရပါငမေကတန်လင်းကိုတချွတ်ချွတ်ခေါက်တယ်တန်လင်းတင်းတင်းညိပ်ပြီးထွက်လာတဲ့ကြံပင်တင်းရဲ့တချင်းစိုးတန်ကဆုံးပြန့်ကျင်သူဝဲကောင်းလာတယ်လက်မောင်းလေးများကိုလှုပ်ရှားပြီးကပြားတယ်ပြီးတဲ့ခါမှာဇက်ကလေးကိုအသာရရပြီးကားတယ်ညာမကြမီမှာလာတော့လာတော့ကြမေသိန်းကိုကြည့်ရှုရန်ဝိုင်းအောင်လာတယ်။ပြီးတဲ့ခါမှာတောင်ကမှုလေးပေါ်မှာရှိတဲ့အိတ်ကန်းတက်စီမှာပဒင်တကာဖွင့်လာတယ်။အဲ့ဒီပဒင်တကာမှာအသက်30ရွယ်မပြည့်တပြည့်ကြောင်မွန်ခန့်ချတဲ့လူငယ်တယောက်ရဲလျက်သာရှိတယ်။အဲ့လူငယ်ကကြမေသိန်းကားရကိုဇိုးဆိုင်ပြီးကြည့်တယ်။အဲ့ဒီလိုကြည့်နေရမှာငမေကတန်လင်းနေစည်းကိုဆက်မတီတော့ဘဲအကကိုရက်ပြတယ်အတိလိုရက်ခိုင်းပြီသူကအနည်းမှရှိတဲ့တစ်ခိုင်ကြောင်တစ်ခုကိုခေါ်ယူပြီးလက်ထဲမှာဝေရံပြီးတစ်ခိုင်ကြောင်မှာတည်းရဆိုင်များထွက်လာတယ်ကြည့်နေတဲ့ပိတ်သက်များလက်ကုပ်အော်ပါပေးကြတယ်နောက်တစ်ခါဝေရံတဲ့ခါမှာအပွင့်များပွင့်လာပြန်တယ်တစ်ခိုင်မှာတည်းရခိုင်ဖြစ်တယ်ထွက်လာတဲ့အရွက်များမှလည်းတည်းရရွက်များဖြစ်တယ်ပွင့်လာတဲ့အပွင့်မှလည်းတရားပွင့်များဖြစ်တယ်ပြီးတဲ့ခါမှာငမေကတက်ကိုင်းကိုထမ်းမှန်ပြီးဝေရံတယ်အဲ့ဒီတက်ကိုင်းမှာတည့်ရသည်များတီးပွင့်လာခဲ့တယ်တည့်သည်သုံးလုံးကိုခူတယ်တစ်လုံးကိုကြံမဲ့သိနေစီတော့ကိုဖြစ်ပေတယ်တစ်လုံးကိုပရိသတ်ဘက်ကိုဖြစ်ပေတယ်ကြံတစ်လုံးကိုကြိုက်စားတယ်ပရိသတ်များလက်ကိုအော်အော်တီးပြီးအားပေးကြတယ်ပြီးတဲ့ခါမှာငမေကတကိုင်းကြောက်ကိုဝေရံတဲ့ခါမှာအတီအပွင့်အရွှေများအလုံးပျောက်သွားတယ်။ဒီတဲ့ခါမှာငမေကတကိုင်းကြောက်ကိုထပ်မံဝေရံတဲ့ခါမှာလက်ထဲမှာရှိတဲ့တကိုင်းကြောက်ကလင်းမွေတကောင်ဖြစ်သွားတယ်။ပိတ်တကအော်ဟိပီအော်ပါပေးကြတယ်။ငမေကလင်းမွေရဲ့အမိကိုခိုက်ပြီးရံပြားတယ်။အဲ့ဒီခါမှာလင်းမွေကလင်းမွေမော်တော့ပဲကျူတဲ့ကြောင်ဖြစ်သွားတယ်။အဲ့ဒီကြောကိုဝေရံတဲ့ခါမှာနဲရှိတခုဖြစ်သွားတယ်။နဲရှိဖြစ်တဲ့ခါမှာငမေကတချင်းတစ်ပုတ်ကိုတီမုံတယ်။အဲ့ဒီတချင်းမှာဒူဝနာဘူမီရဲ့နိုင်ငံတော်တချင်းဖြစ်တယ်။ပရိသတ်ကအဲ့ဒီတချင်းကိုအယုဒိပြုသောအဖြစ်ငြိမ်သက်ပြီးနေကြတယ်။တချင်းပြီးတဲ့ခါမှာလုံးလုံးရော်ရော်ဖြစ်လာခဲ့တယ်။အဲ့ဒီချိန်မှာပရိသတ်ကအိမ်မက်စီကိုလမ်းကြည့်ပြီးလုံးလုံးရော်ရော်ဖြစ်သွားတယ်။တံမိုးလေးလာနေပြီတံမိုးလေးလာနေပြီတဆုံတယောက်ကလမ်းပြောတယ်ဆော့ဆော့ကပရင်ပေါက်မှရန်နေတဲ့လူငယ်ဖြစ်ကြောင်းငမေတတိပြုံမိတယ်အဲ့ဒီတံမိုးလေးဆိုသူကငမေရဲ့မျက်နှာကိုဇိုးရဲတဲ့မျက်လုံးနဲ့ကြည့်တယ်အဘရဲ့ပြင်ဆက်လက်ပညာတိတ်ကောင်းနေအဘရဲ့ဒုမနာသမီးကားတဲ့အကားကလည်းတိတ်ပြီးကောင်းနေဟိုမှာအဘကိုစားတယ်တည်တဲ့မိကလေးရဲ့လက်တံကလည်း
သိပြီကောင်းတယ်အဘလို့တော့ရောက်ကိုစိုးစားခြင်းလို့ပါဒီမျိုးမကတတိုင်းတပြိကလို့ဆိုရင်နည်းနည်းဂရုစိုက်တယ်ဒါကြောင့်အဘလို့သာပါတော့စလုံးကိုပြောချင်တာကသွားချင်တာကိုသွားလို့ရတယ်နေချင်တဲ့နေရာမှာတော့နေခွင့်မရှိဘူးအဘလို့သာပါနေနေဒီမျိုးရဲ့ရောက်ပြားမှာနေရပေးမယ်အဲ့ဒီမှာတင်ဝါလေးပေးမယ်အိမ်ဆောက်ပြီးနေရမယ်အဲ့ဒီလိုမနေနိုင်ဘူးဆိုရင်တော့အခုပဲဒီမျိုးကထွက်သွားပါကျုပ်ဟာဒီတိုင်းမြေရဲ့အထူးလုံခြုံရေးတပ်မှုဖြစ်တယ်အတီလိုပြောတဲ့ခါမှာစီတော်ကြံပင်သိန်းငမေကတပ်မှုလေးကိုရိုသေးစွာဦးညက်သိန်းပြီးတဲ့ခါမှာငမေကကျုပ်ဟာမော်စိုးဖို့ဟိုတယောက်ပါပရိဒနာဝန်စာအတွက်တမီးပြုံနေအောင်ရဲ့ကလူကဆိုလိုဆိုဒီလိုဒီပုတ်လို့မဟုတ်ပြစ်စလက်ပြောက်လို့ပြနေအတမူရပါတယ်အခုလို့တတ်မှုလေးကနေစရာထိုင်စရာပေးတော့တမီးပြုံလေးအတွက်ကျုပ်ဖြင့်ရေရရတယ်အတိလို့ပြောပြတဲ့ခါမှာတတ်မှုလေးရဲ့စီစဉ်နေမျိုးရဲမြောက်ပါစီခေါ်ဆောင်သွားပြီနေရာထိုင်ခင်စီမံပေးတယ်၎င်းတို့တော်ကတံမူးလေးစစ်စစ်ပေးတဲ့နေရာမှာစတဲ့ပြီးနေတိုင်းနေအတိလုံနေတိုင်းပြီးနှစ်ရဲမြောက်တဲ့နေမှာတံမူးလေးကိုယ်တိုင်ရောက်ရှိလာတယ်အဘာနဲ့မေမေတို့ဘာများလိုချသေးလဲတံမူးလေးရဲ့ကျေစုကြောင့်နေတိုင်းရတော့အဆင်ပြေသွားပါပြီဒါပေမဲ့ဒီနေရာကရေနေနေရှာတယ်ရေတင်းတွွက်ရမယ်ဆိုရင်ရေတင်းတွွက်လောက်ဒူးချင်တယ်အဲ့ဒီတော့မပူပါနဲ့မနေ့ပြန်လာပြီးတို့ပေးပါမယ်။ကျုပ်ဘီတုကတဲ့ရင်ကိုအကြောင်းချထားတယ်။အဲ့ဒီမှာရေချောနားလေးလူတယောက်ပါလာလိမ့်မယ်။သူဟာဘီတုကတခွေရဲ့တက်ဖို့တယောက်ပဲ။ရေချောနားလေးတလို့လူချောလေးနေနေမာတယ်။သူ့ချောချပြီးဆက်ဆက်ပေါ့။ရေတွေကောင်းကောင်းတွေတွေရလိမ့်မယ်။နောက်လေလိုအပ်တာချင်းပြောပါ။အတိလို့ပြောဆိုပြီးတက်မှုလေးပြန်သွားတယ်။နောက်တနေ့မှာတံမူလေးပြောတဲ့အတိုင်းမော်စီတတော်များရောက်ရှိလာကြပြီးသမေတို့တော်ပြုရန်ခြေတင်တတွင်တူပေးကြတယ်၎င်းတို့အုပ်ချုပ်တဲ့ဘေးဒုက္ခတက်ခွဲမှုလည်းပါလာတယ်ခြေချောကိုကောင်းစွာနားလည်တော်လေသူ့ရဲ့မျက်နှာကြောမှာမာကြော်တယ်ဒါပေမဲ့စီတော်နဲ့ကြံပင်သိရဲ့ဆက်ဆက်ရေးကောင်းမှုမှုကြောင့်အဲ့လူရဲ့မျက်နှာကြောကပျော့ပြောင်းသွားတဲ့ခါမှာခြေချောကိုလည်းသောစီစွာတူမီတယ်ပြီးတဲ့ခါမှာ၎င်းရည်တူတဲ့အဖွဲပြန်သွားတယ်အဲ့ဒီညာက၎င်းတို့တော်ဟူကချက်တကောင်ကိုချက်စားကြတယ်အဲ့ဒီလိုဇားတော့ပြီးတဲ့ခါမှာတော်ဟူသာနေတော့တိုင်ပင်တယ်ပြီးတဲ့ခါမှာငမေကအလိုပဲဖြစ်ဖြစ်မနှုတ်ဟာပြင်းရဲ့တမူးလေးကိုတော့အပြေးပိုင်းကိုဘက်ပါနေအောင်စီအောင်တိတ်တွေ့ရမှာပဲအဲ့ဒီလိုစီယောင်းတွေ့တဲ့ကိစ္စမှလေမေမင်းတို့နေအောင်တဲ့တယောက်ကတာဝန်ယူအောင်ပါပဲအကောင်ဆုံးဒီကတော့သူဟာယောက်ျားဖြစ်တယ်သူကိုလင်သာဖြစ်စီယောင်းသိနေတာအကောင်ဆုံးပဲဒါပေမဲ့မေမင်းတို့ဟာစစ်တော်ဝင်နေလာတဲ့တချို့မေလေးဆိုတာလည်းမမေ့ကြတဲ့အဒီတော့တမူးလေးကိုဘယ်သူစီယောင်းရမယ်ဆိုတာတရားသဖြင့်ဖြစ်အောင်မေမင်းတို့နေအောင်မေနိုင်ကြပါမဲပေါက်တဲ့လူအဲ့ဒီတော်ဝင်ယူပါမယ်အတိလို့ဆိုပြီးမဲပြုတ်လို့ပြီးမဲနိုင်ခိုင်တဲ့ခါမှာကြံပင်တဲ့ကမဲပေါက်တယ်တမိကြံပင်တဲ့တမူးလေးကိုနေမိမတို့တတ်တဲ့အတန်နဲ့သူ့ကိုဖြာရောင်းပထမဆုံးမှကျင်တာကသူ့ကိုမချင်တဲ့ဒုတိယမှကျင်တာကသူ့ကိုမချင်တဲ့တတိယမှကျင်တာကလည်းသူကမချင်တဲ့ချစ်လိုက်ရင်အိမ်တော်ကြီးဖြစ်သွားမယ်အခုညီလောက်နေတာအိမ်တော်ကြီးမဟုတ်ဘူးစီရင်ဒီတော်ဝဲဟာငါပေးတာမဟုတ်ဘူးတန်ပါဒီပါရဲ့အရှင်သခင်ဘေးရင်တော်ရတာပေးရလည်းမဟုတ်ဘူးတန်ပါဒီပါရဲ့ပြည်သူတွေကပေးရတော်ဝန်အဲ့ဒါကိုမချေမောရင်ခါမချေထားတဲ့ကိုယ့်ရထားနဲ့ကိုယ့်ရဲ့ရဝအောင်ထုတ်ပြီးတိရာမြတ်တယ်ဘာမတပြားစင်းနေမေမေလေးရဲ့အဲ့ဒီခါမှာကြံ
ြက်ပြင်းတဲ့ကလေယုံကိုစတန်နေအနာကတံပါတီပါနိုင်ငံတော်ရဲ့ခေါင်းဆောင်ကြီးဟာငါရီတော်ဝန်အနာကတံပါတီပါတမျိုးသားလုံးလုံချုံကြီးဟာငါရီတော်ဝန်အနာကတံပါတီပါတမျိုးသားလုံးဖွံ့ဖြိုးကြီးဟာငါရီတော်ဝန်အဲ့ဒီလိုကြွေးကြော်လိုက်တယ်